ပါလီစော်ပါဒီကနေ့ဇူလိုင်လ10ရက်နေ့နရိဇယာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့နိုင်စင်သတင်းတွေကိုကျွန်မအီမြက်ခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ရခိုင်တပ်တော် AA ရဲ့အရာရှိလေ့ကျင့်ရေးသင်တန်းစင်ပွဲအခမ်းအနားကိုရခိုင်မှာပထမဆုံးအကြိမ်ပြုလုပ်တဲ့ဆိုတဲ့သတင်းရွှေသဘောတန်ငွေစီမံကိန်းမှာလေတွေအသိမ်းခံခဲ့ရတာကိုတရားစွဲဆိုခဲ့ကြတဲ့ကြောက်ဖြူမျိုးကလေသမားတွေဟာအမှုရှုံနေတာကြောင့်3,800ကျော်ရောကျေးပေးခဲ့ရတယ်ဆိုတဲ့သတင်းဆက်သွယ်ရေးအော်ပရေတာ၄ခုတို့ဟာအမေရိကန်ဒေါ်လာ3,000,000တန်ငွေပေးဆောင်ခဲ့ရတဲ့ဆိုတဲ့သတင်းစတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရခိုင်တပ်တော် AA ရဲ့အရာရှိလေ့ကျင့်ရေးသင်တန်းအမတ်စဉ်3ကသင်တန်းသား300ကျော်ရဲ့သင်တန်းစင်ပွဲအခမ်းအနားကိုဇူလိုင်လ19ရက်နေ့ကရခိုင်ပြည်နယ်အထက်မှပထမဆုံးအကြိမ်ပြုလုပ်နိုင်ခဲ့တယ်လို့ဇူလိုင်လ3ရက်နေ့ကရခိုင်တပ်တော် AA ကထုတ်ပြန်ထားပါတယ်။အမတ်စဉ်3သင်တန်းကိုပြီးခဲ့တဲ့2022ခုနှစ်နိုဝင်ဘာ1ရက်နေ့ကစတင်ပြီးတော့သင်တန်းသားသင်တန်းသူ326ဦးနဲ့ရခိုင်ပြည်နယ်အထင်းမှာစတင်ပြီးသင်တန်းပေးခဲ့တာဖြစ်ပါတယ်။အမတ်စဉ်တင်တဲ့နှစ်ကိုတော့ကရှင်ပြည်နယ်အထင်းမှာဖွင့်လှစ်နိုင်ခဲ့တယ်လို့သိရပါတယ်။အမတ်စဉ်4သင်တန်းကိုလည်းလာမယ့်2024ခုနှစ်နစ်ဆန်းပိုင်းမှာဖွင့်လှစ်နိုင်ဖို့လျှောက်ထားပြီးဘေးအရှိန်မှာဖွင့်လှစ်မယ်ဆိုတာကိုအရက်ခပြည်သူပြည်သားတွေကိုအသိပေးသွားမယ်လို့လည်း AA ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်ရွှေသဘောတန်ငွေစီမံကိန်းမှာလေယာဉ်တွေအသိမ်းခံခဲ့ရတဲ့လေသမားတွေက POSCO International Korea Company ကိုတရားစွဲဆိုခဲ့ရမှာလေသမားတွေဘက်ကအမှုရှုံနေတာကြောင့်7,800ကျော်ရောကျေးပေးခဲ့ရတယ်လို့သိရပါတယ်။လေသမားတွေဘက်ကအမှုရှုံနေခဲ့လို့တရားရုံးကုန်ကြစည်ရေးအဖြစ် POSCO International Company ဘက်ကတောင်ကိုရီးယားနိုင်ငံဆိုးဘိုဟိုခရိုင်တရားရုံးကနေတဆင့်ကြောက်ဖြူမြို့နယ်တရားရုံးစီကိုလိမ့်မှုကလေသမားတွေဘက်ကရောကျေးငွေပေးဆောင်ဖို့ကိုပြီးခဲ့တဲ့ဇွန်လ26ရက်နေ့ကတောင်းခံလာတာဖြစ်တယ်လို့လေသမားတွေကပြောကြပါရယ်။ပြီးခဲ့တဲ့2010ပြည်နှစ်ကရွှေသဘောတန်ငွေစီမံကိန်းအတွက်ကြောက်ဖြူမြို့နယ်အုံတော်၊ဂုံရွှင်၊မလကျွန်းကြီးဝါတွေကလေသမား100ကျော်ပိုင်ဆိုင်တဲ့လေအေက90ကျော်ကိုတအေက7,320ကျော်နဲ့တင်စီခဲ့တာလို့လည်းသိရပါရယ်။လေတွေအသိမ်းခံလာရတဲ့ကိစ္စနဲ့ပတ်သက်ပြီးနင်းနာကြေးရမယ့်လေသမား20ဦးတို့ကလကွန် Law Firm အကျိုးဆောင်ရှင်းနေအဖွဲ့အကူညီနဲ့တရားလိုလောက်ကပြီးခဲ့တဲ့2016ခုနှစ်ကဆိုးမြို့ဗဟိုခရိုင်တရားရုံးမှာအမှုဖွင့်ခဲ့တာလို့သိရပါတယ်။အဲ့ဒီအမှုရှုံနေခဲ့လို့မြန်မာငွေကျပ်3,800ကျော်နဲ့ညီများတဲ့ကိုရီးယားဝန်သိန်း290ကျော်ကိုပေးရောခဲ့ရတယ်လို့တရားလိုဖြစ်တဲ့ကြောက်ဖြူမြို့နယ်ဂုံးချိန်ကြီးရွာကဦးခင်မောင်မြင့်ကနေရီစရာသတင်းဌာနကိုပြောပါရယ်။အဲ့ဒီရောချင်းငွေတွေကိုဆိုးဗဟိုခရိုင်တရားရုံးကိုပေးဆောင်ခဲ့ပြီးဖြစ်ပေမဲ့လည်း POSCO Company ဘက်ကလက်ခံရရှိတာမရရှိတာကိုတော့မသိရသေးဘူးလို့လေသမားတွေနဲ့ကိုရီးယားရှင်းနေအဖွဲ့ကြားကူညီဆောင်ရွက်ပေးနေတဲ့ဦးထွန်းလင်ကပြောပါရယ်။ဒေါ်စောမြရာဇာလင်းဦးဆောင်တဲ့ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ကဒူဩကထအပါအဝင်၃ဦးတို့လှုပ်ကြံခံရမှုနဲ့ပတ်သက်ပြီး ALP ကစစ်တွေဒေသခံတချို့ကိုဖမ်းဆီးထားတယ်လို့သတင်းရရှိပါရယ်။စစ်တွေမျိုးမေမာကြီးလန်းအောင်မင်္ဂလာရက်ကွက်ရွှေပြည်သစ်ကာဝဲလျှော့ကကိုကျော်နိုင်ဦးအပါအဝင်၄ဦးလောက်ကိုဖမ်းဆီးခဲ့တာဖြစ်တယ်လို့သိရပါရယ်။မနေ့ကဇူလိုင်လ9ရက်နေ့အထိဘာအဆက်အသွယ်မှမရသေးဘဲ ALP ဘက်ကလည်းအကြောင်းကြားလာတာမျိုးမရှိလို့စိုးရိမ်နေရတယ်လို့ကိုကျော်နိုင်ဦးရဲ့အမဖြစ်တဲ့ဒေါ်မဦးကြည်ကပြောပါရယ်။ဘယ်ကလို့ခါဆိုအကျိုးကကုတ်တူညာစာတို့တော့မကတ်စမှာမျက်စုရင်ရဲ့ကျိုးကယုံကြည်ကိုတော့လောလောအကျိုးတော့ကမစုံကြပါသေးဘူးလည်းမစုံကြဝဲပါရသူနောက်လည်းမလောက်ဝဲပါအကျိုးဆိုတော့ဒါတော့သူကကလူကလူကမမဲပါ ELB ပါတီကောင်းဆောင်တွေလှုပ်ကြံခရရတာနဲ့ပတ်သက်လို့ဒေသခံတချို့ကိုဖန်ဆီးစစ်ဆေးနေတယ်လို့ ELB ရဲ့အတွင်ရင်မုံပုံမုံခိုင်သူရင်ကနရီစရာတင်ဌာနကိုအတည်ပြုပြောပါရယ်ELP ပါတီဒူဥက္ကဋ္ဌခိုင်နေအောင်တယင်မိုးခိုင်ကျော်မင်းနဲ့တက်သားကြော့ကြော်နိုင်တို့ဟာဇူလိုင်လ1ရက်နေ့ကစစ်တွေမျိုးပေါ်မှာတနက်နဲ့ပြစ်သက်ခံခဲ့ရပြီးနောက်ထပ်တပ်ဖွဲ့ဝင်3ဦးတို့ဟာလည်းတရားရရှိခဲ့ကြပါရဲ့ရှင်။ဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဆက်သွယ်ရေးအော်ပရေတာ၄ခုဖြစ်တဲ့ MPD, Oridu, Addon နဲ့ Mighty Company တို့ဟာအမေရိကန်ဒေါ်လာ300,000တန်ရိုက်ခံခဲ့ရတယ်လို့ဆက်သွယ်ရေးညွှန်ကြားမှုဦးစီးဌာနဒေတာအယောင်ဌာနကထုတ်ပြန်ထားတယ်လို့သိရပါတယ်။စစ်ကောင်စီလက်အောက်ခံဆက်သွယ်ရေးညွှန်ကြားမှုဦးစီးဌာနကရှာမှတ်ထားတဲ့စင်ကက်မှတ်ပုံတင်တဲ့ညွှန်ကြားချက်တွေကိုမလိုက်နာဘူးဆိုပြီးဇွန်လ29ရက်နေ့ကအော်ပရေတာတစ်ခုစီကိုပြစ်ဒဏ်အဖြစ်အခုလိုတန်ငွေတွေရှာမှတ်လိုက်တာဖြစ်တယ်လို့သိရပါတယ်။စင်ကက်ဝေယူရမှာဆက်သွယ်ရေးဌာနကစနစ်တကျမှတ်ပုံတင်ပြီးမှဝေယူရမယ်လို့ညွှန်ကြားထားတာဖြစ်ပေမဲ့တချို့အယောင်ကိုယ်စားလှယ်တွေအနေနဲ့အယောင်ဆိုင်တွေဟာသက်သေခံလက်မှတ်ပါအချက်လက်တွေကိုပြင်ဆင်ပြီးကြိုတင်ရောင်းချနေတယ်လို့သိရပါတယ်။အခုလိုပြုမူတာတွေဟာတည်ဆေးဥပဒေအရပြင်မှုမြောက်တယ်လို့ဆိုထားတဲ့အတွက်စစ်ဆေးတွေးရှိလို့ရှိရင်အရေးယူခံရမယ်လို့လည်းတတိပေးထားပါရှင်။
Bangladesh nangan kobza krai atwe ma shi de muslim dukha de sakhan ma RSO ne asa aja tai pwe phit bwa ga bi asa 5 u te song twa de lo tadin ya shi ba de Bangladesh nangan the definition expert tadin ya di tai khan mo ha mani ga taok ja ni manat 9 na yi khwe law ma kobza krai okia myo ne balukhali dukha de sakhan amat shi ma phit bwa ga da phit de lo Bangladesh ye go ko ka bi tadin phop ya tha ba de တေဆုံးသူ၅ဦးအထဲမှာ၃ဦးကတော့တိုက်ပွဲဖြစ်ပွားတဲ့နေရာမှာပွေရှင်ပြီးတေဆုံးသွားတာဖြစ်ပြီးကျန်တဲ့ဦးကတော့ဆေးရုံကိုယူလာစင်မှာလမ်းပေါ်မှာပဲတေဆုံးသွားတာဖြစ်တယ်လို့ဆိုပါရယ်အခုလိုတိုက်ပွဲတွေဖြစ်ပွားနေတာဟာ RSO နဲ့အာစာကြားနေမြေလူရာကနေဖြစ်ပွားတာဖြစ်ပြီးမကြာခဏတိုက်ပွဲတွေဖြစ်ပွားနေတယ်လို့ဆိုပါရယ်ဘင်္ဂလားဒေ့ရှ်နိုင်ငံလုံခြုံရေးတပ်ဖွဲ့တွေရောက်ရှိလာတဲ့အခါမှာတော့လက်နက်ကင်တပ်ဖွဲ့နှစ်ခုစလုံးဟာထွက်ပြေးသွားကြပြီးလက်ရှိမှာတော့ဒုက္ခသည်စခန်းအနီးတစ်ဝိုက်မှာလုံခြုံရေးတွေတိုးမြင့်ထားတယ်လို့သိရပါရယ်နရင်းစရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါရယ်။ကျမတို့နရင်းစရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narinzia.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube, Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါရယ်။နရင်းစရာသတင်းဌာနကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါရယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။